စ်ကောင်စီနဲ့တန်တမန်ဆက်ဆံရေးအဆင့်ဂျပန်ရှော့ချတဲ့တဲ့ငဖဲမှာဒလန်ရှင်းလင်းခြင်းကလေးတယောက်သေဆုံးတဲ့အကြောင်းအာရှလန်ပြန်ဖွင့်မှုကရင်လက်နက်ကိုင်အဖွဲ့တွေဆွေးနွေးတဲ့တဲ့မရီယာက PDF စကန်တွေကိုစစ်ကောင်စီတပ်စီနင်းသိမ်းပိုက်တဲ့အကြောင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဒီနေ့နေ့လည်ခင်းသတင်းအစီအစဉ်မှာတင်ပြသွားမှာပါဂျပန်ဆိုရဟာမြန်မာနိုင်ငံဆိုင်ရာဂျပန်တန်အမတ်နေရာအတွက်တန်အမတ်တင်မလွတ်တော့ပဲတန်တမန်ဆက်ဆံရေးအစဉ်ရှော့ချလိုက်တယ်လို့ဂျပန်သတင်းဌာန The Japan Today ကစက်တင်ဘာလ29ရက်မှာရေးထားပါတယ်။ဒါပေမဲ့ဂျပန်အတွက်မြန်မာရဲ့အရေးပါမှုဟာပြောင်းလဲသွားမှာမဟုတ်သလိုစစ်ကောင်စီကလည်းဒီကိစ္စအပေါ်နားလည်အောင်ရှင်းပြထားတယ်လို့ဆိုပါတယ်။လည်လပ်သွားတဲ့တန်အမတ်နေရာအတွက်ရန်ကုန်မြို့ဂျပန်တယုံမှာရှိနေတဲ့ဝင်ကြီးရှိုဂိုရှီတာကဲကပဲတာဝန်ခံအနေနဲ့ဆက်လက်ဆောင်ရွက်သွားမယ်လို့ဖော်ပြထားပါတယ်။တာဝန်ပီဆောင်မိဖြစ်တဲ့ဂျပန်တန်အမတ်အီချီရိုမာရူရာမာကလည်းမြန်မာနိုင်ငံကနေပြန်လည်ထွက်ခွာသွားပြီးဖြစ်ပါတယ်။ဂျပန်တန်အမတ်အီချီရိုမာရူရာမာဟာမြန်မာနိုင်ငံဆိုင်ရာဂျပန်တန်အမတ်ဖြစ်2018ခုနှစ်ကစပြီးတာဝန်ထမ်းဆောင်ခဲ့တာပါ။စစ်ကောင်စီဘက်ကတော့ဒီအပေါ်တစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူးရှင်။ငဖဲမြို့နယ်ဂုတ်ကြီးရွာမှာစစ်ကောင်စီသတင်းပေးဒလန်လို့နာမည်ကြီးတဲ့ဦးဖိုးကျော်ကိုစက်တင်ဘာလ29ရက်မနက်ပိုင်းမှာဒေသခံ PDF အဖွဲ့တစ်ခုကပြစ်ခတ်ရှင်းလင်းခြင်း၄နှစ်အရွယ်သမီးဖြစ်သူမဟုဟန်ကျော်ကိုပါပြစ်တတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဒေသခံတွေရဲ့ပြောဆိုမှုအရ People's Revolution Alliance မကွေးအဖွဲ့ကပြစ်ခတ်ခဲ့တာလို့ဆိုပါတယ်။စစ်ကောင်စီသတင်းတွေဖော်ပြနေတဲ့လူမှုကွန်ရက်စာမျက်နှာတွေမှာလည်းဦးဖိုးကျော်တို့တားဖာ2ဦးဟာဖုန်ကြီးချောင်းကိုစွန့်ညိုက်သွားဖို့ချင်းလမ်းမှာ PDF တွေပြစ်တတ်သွားတာလို့ရေးသားထားပါတယ်။ဒီပေါ်တုံ့ပြန်မှုရဖို့ People's Revolution Alliance မကွေးအဖွဲ့နဲ့ငဖဲမြို့နယ်အခြေစိုက်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကို RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရသေးပါဘူးရှင်။အာရှလမ်းမပြန်ဖွင့်နိုင်မို့ကရင်လက်နက်ကိုင်အဖွဲ့၄ဘွဲ့စက်တင်ဘာလ24ရက်နေ့မှာတွေ့ဆုံခဲ့တယ်လို့ RFA သတင်းအင်းမြစ်တွေကအတည်ပြုပါရယ်ကရင်ငြိမ်းချမ်းရေးကောင်စီ KNLAPC ကရင်မျိုးသားအစည်းအရုံး KNU ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA နဲ့ကရင်နေကြားဆောင်တပ် BGF တို့တွေ့ဆုံခဲ့တာလို့ဆိုပါရယ်ထိုင်းမြန်မာကုန်သွယ်ရေးတချို့ထိခိုက်နေတာကြောင့်လမ်းပြန်ဖွင့်နိုင်ရေးအခုလိုဆွေးနွေးတာလို့ဒီအခြေအနေကိုသိတဲ့ RFA သတင်းအင်းမြစ်တယောက်ကပြောပါရယ်တိုက်ပွဲတွေမဖြစ်ဖို့နဲ့စစ်ကောင်စီဘက်ကစစ်ကြောင်းထိုးမလာဖို့လိုတဲ့အကြောင်းလဲဆွေးနွေးခဲ့တယ်လို့ဆိုပါရယ် KNU ဗဟိုရဲ့ထုတ်ပြန်ချက်တွေအရ2023ခုနှစ်အတွင်းကရင်ပြည်နယ်မှာ KNU နဲ့စစ်ကောင်စီတပ်တို့တိုက်ပွဲအကြိမ်ကြီးတပ်တောင်းကျော်ဖြစ်ခဲ့ပါရယ်ရှင်မရေယာမြို့နယ်30ဘေးရွာက PDF တပ်စခန်းအပါအဝင်တပ်စခန်းတချို့ကိုစီးနင်းသိမ်းပိုက်ခဲ့တယ်လို့စစ်ကောင်စီတပ်ကစက်တင်ဘာလ30ရက်နေ့ထုတ်သတင်းစာရိပ်မှာဖော်ပြထားပါတယ်။စက်တင်ဘာလ20ရက်နေ့ကစပြီးမရေယာမြို့နယ်အီယာဝရီမြစ်ကမ်းဘေးက PDF စခန်းတွေကိုထိုးစစ်ဆင်ခဲ့တာလို့ရေးထားပါတယ်။စစ်တပ်ထောက်ခံတဲ့ Telegram Channel တွေမှာလည်းမန္တလေးမရေယာကာလန်ဘေးထမ်းမင်ကုန်းရွာတပ်စခန်းကိုပါသိမ်းပိုက်ရရှိခဲ့တယ်လို့ဓာတ်ပုံတွေနဲ့အတူစက်တင်ဘာလ29ရက်နေ့မှာရေးသားထားပါတယ်။2029စစ်စင်ရေးဒုတိယပိုင်းအတွင်းဇွန်လ25ရက်နောက်ပိုင်းမှာမရေယာမြို့နယ်တွေကတပ်စခန်း35ခုကိုမန္တလေး PDF ကသိမ်းယူခဲ့ပါတယ်ရှင်။မင်းတပ်မြို့နယ်ကိုဩဂုတ်လနဲ့စက်တင်ဘာလအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု44ကြိမ်လုပ်ခဲ့တယ်လို့နေအိမ်36လုံးကိုပါမီးရှို့ခဲ့တယ်လို့မင်းတပ်ဒေသကာကွယ်ရေးအဖွဲ့ကမနေ့ကထုတ်ပြန်ပါတယ်။ဩဂုတ်လမှာ2ကြိမ်စက်တင်ဘာလမှာ6ကြိမ်မီးရှို့ခဲ့တာကြောင့်မင်းတပ်မြို့ပေါ်ကနေအိမ်36လုံးပျက်စီးခဲ့တယ်လို့လည်းဆိုပါတယ်လေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံတယောက်ဒဏ်ရာရခဲ့ပြီးနေအိမ်ကိုလုံးစာတင်ကျောင်းနှစ်ခုနဲ့ကျောင်းပေါ်ရာဆောင်၄ခုပျက်စီးခဲ့တယ်လို့လည်းရေးသားထားပါတယ်။စစ်ကောင်စီတပ်ဟာကုန်းလန်းကနေရိတ်ခါပူရာနဲ့ထိုးစစ်ဆင်တာမလုပ်တော့ဘဲလေကြောင်းကိုပဲအဓိကအသုံးပြုနေတယ်လို့ဒေသခံတွေကပြောပါတယ်ရှင်။လာရှုံမြို့အမှတ်၈ရပ်ကွက်နဲ့၁၇ရပ်ကွက်ကိုစစ်ကောင်စီတပ်ကဒီနေ့မနက်အစောပိုင်းလေကြောင်းနဲ့ဘုံတလုံးကျဲခဲ့တာကြောင့်တယောက်ဒဏ်ရာရခဲ့ပြီးနေအိမ်၅လုံးပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။စက်တင်ဘာလ28ရက်နေ့ညပိုင်းကလည်းအမှတ်72ရပ်ကွက်မန်းစုစည်းအနောက်ချမ်းကိုလေကြောင်းနဲ့ဘုံကျဲခဲ့တာကြောင့်ကားဝက်လျှော့တစ်ခုထိမှန်ပျက်စီးခဲ့တယ်လို့ဆိုပါတယ်။စက်တင်ဘာလ29ရက်နေ့ကလည်းလာရှုံမြို့မှဇင်းနဲ့တရက်ကွက်ထဲကိုဘုံကျဲခဲ့တာကြောင့်ဒေသခံ2ယောက်သေဆုံးပြီးအဆောက်အုံတချို့ပျက်စီးခဲ့ပါတယ်။လာရှုံမြို့ကို MNDA တပ်ဖွဲ့ကဩဂုတ်လ3ရက်နေ့မှာသိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ကလေကြောင်းနဲ့တိုက်ခိုက်တာ10ကြိမ်နီးပါးရှိပါပြီ။ဒီတိုက်ခိုက်မှုတွင်နိုင်ငံရေးအကျဉ်းသားဟောင်းတယောက်အပါအဝင်၃ယောက်သေဆုံးခဲ့ပြီးဒေသခံ20ကျော်ဒဏ်ရာရခဲ့ပါတယ်ရှင်။ကချင်ပြည်နယ်ချီဝင်မြို့နယ်ဆော့လော်မြို့ကစစ်ကောင်စီတပ်စခန်း၅ခုကိုစက်တင်ဘာလ29ရက်နေ့ကစပြီး KIA နဲ့ပူးပေါင်းတပ်တွေတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။ချီဝင်မြို့ကရဲစခန်းနဲ့၄မိုင်စုပေါင်းတပ်စခန်းကို KIA ဘက်ကသိမ်းခဲ့ပြီးလို့ဆိုပါတယ်။
KIO သတင်းနဲ့ပြင်ကြားရေးဘက်ကလည်းချီဝေမျိုးကတပ်စခန်းတွေနဲ့ဆော့လော်ဗျူဟာကုန်းတို့ကိုတိုက်ခိုက်နေပြီးတပ်စခန်းတချို့ကိုသိမ်းပိုက်ထားပြီးလို့ထုတ်ပြန်ထားပါတယ်။ချီဝေမျိုးနယ်ဟာကချင်အထူးဒေသ1မှာပါဝင်ပြီးရေရှားတပ်တို့ထွက်တဲ့ဒေသဖြစ်ပါတယ်။2024ခုနှစ်တည်းမှာစတင်တဲ့ကချင်တိုက်ပွဲ6လအတွင်းမြို့ရှိမြို့နယ်စစ်ကောင်စီတပ်စခန်းပေါင်း220ကျော်ကို KIA ကသိမ်းယူထားပါတယ်ရှင်။ထိုင်းနိုင်ငံချွန်ပူရီ KI စီရဲချောင်မြို့မှာ MOU စနစ်နဲ့လာတဲ့မြန်မာအလုပ်သမား293ယောက်စာချုပ်မှာပါတဲ့အတိုင်းအလုပ်မရတာကြောင့်အခက်အခဲဖြစ်နေတယ်လို့မြန်မာအလုပ်သမားကွန်ရက်စောက်ရှောက်ရေးအဖွဲ့ WAG ကပြောပါရယ်မြန်မာအလုပ်သမားတွေဟာရေလိုင်းမီလိုင်းတက်ဆင်တဲ့အလုပ်ရမယ်ဆိုပြီးစာချုပ်ချုပ်ဆိုခဲ့ပေမဲ့ရောက်တဲ့နေ့မှာပဲကုမ္ပဏီဒေဝါလီခံသွားတာကြောင့်စောက်လို့ရေးလုပ်ငန်းမှလုပ်ဖို့ agency ဘက်ကဖိအားပေးနေတာလို့ဆိုပါရယ်MOU စာချုပ်ပါစီကံချက်ကိုချိုးဖောက်တဲ့ထိုင်းဘက်ကအေဂျင်စီတွေကိုထိုင်းဝရီရအရေးယူနိုင်ဖို့လုပ်သွားမယ်လို့ WAG အဖွဲ့တာဝန်ရှိသူကိုမုံတိုင်းက RFA ကိုပြောပါရယ်မြန်မာဘက်ချင်းအေဂျင်စီနဲ့ပတ်သက်ပြီးအရေးယူမှုရှိမရှိသိရဖို့မန်ကောက်မှာရှိတဲ့မြန်မာတန်ယုံကိုဆက်သွယ်ခဲ့ရမှာဒီပေါ်ဖိအားပေးလှုံ့ဆော်တာမျိုးမရှိသေးဘူးလို့ပြောပါရယ်ရှင်ဒီနေ့နေ့လည်ခင်းအတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ပြထားတာပါ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျမထထအင်ရာအောင်ပါ